မင်္ဂလာပါခင်ဗျာအိုင်ဒီယာကန်နူးစီစဉ်ကနေကြိုးစားပါရတယ်ဒီနေ့အိုင်ဒီယာကန်နူးစီစဉ်ကနေပြည်သက်ဒီနေ့မိတ်ဆက်ပေးခြင်းနဲ့စီးပွားရေးလုပ်ငန်းတစ်ခုကတော့ဂျပန်မြန်မာအကြောပြင်ကုသခံဖြစ်ပါတယ်ဒီအကြောပြင်ကုသခံမှာလောက်ကန်နေကြတဲ့ဝန်ထမ်းတွေအားလုံးအဆိုရင်ပြင်အမြင်အာရုံချွေးရင်းနေကြတဲ့သူများဖြစ်ပါတယ်ဒီလိုမျိုးအမြင်အာရုံချွေးရင်းနေကြတဲ့သူတွေကိုလက်တွဲပြီး
ဒီဘက်ကောင်းလို့လည်းအငယ်တို့ကဒီနော်ဒုတိယအဆိုင်အနေနဲ့အငယ်တို့ကစတမာတွေအပီးတဲ့အတွက်ဒုတိယဆိုင်အနေနဲ့ထပ်ဖွင့်တယ်အငယ်တို့ကဘာမှမပြောပထမဦးဆုံးအနေနဲ့ဒီကုသကံပေါ့လေကျမကြီးနဲ့ပတ်သက်ပြီးကုသကံအနေနဲ့စပြီးဖွင့်ခဲ့တာပါအဲ့လိုကစတမာတွေအပီးလို့လည်းအငယ်တို့အနေနဲ့ဒုတိယဆိုင်ဖွင့်နိုင်ပြီးတော့ဝင်ငွေကောင်းတဲ့ဝင်ငွေလေးစိုးပေါ့လေဆိုးလဲအတွက်ဝန်ထ
ဆိုင်ရာရရှိတဲ့အမြတ်ဆုံးတွေပေါ်မှာဥပလိုများတုံးချလိုက်ခင်ဗျကျွန်တော်တို့ကဒီပရိုက်ဒါလုပ်ငန်းနဲ့တွဲလုပ်တယ်ဆိုတော့တွဲဒီရတဲ့အမြတ်ဆုံးတွေကိုကျွန်တော်တို့အခြားရမမြင်အနစ်ပညာဝါသနာပါတဲ့ပုံမှန်ပြီးတပြည်လုံးကကလေးတွေကိုတစ်နှစ်တစ်ခါတုံးနာတင်တန်းတွေရတီတင်တန်းခေါ်ပြီးတော့ကျွန်တော်တို့အဲ့မှာ ဖြစ်လာတဲ့အခက်အခဲတွေကိုဇွဲရှိရှိနဲ့ကြော်လွှားမယ်တစ္ဆာရှိရှိနဲ့ကြော်လွှားမယ်ဆိုဘယ်လုံးဆိုအောင်မြင်နိုင်ပါလဲအတူချုပ်အနေနဲ့ပြောရမယ်ဆိုရင်တော့ကိုဖြစ်လာတဲ့အခက်အခဲတွေကိုဇွဲရှိရှိနဲ့ကြော်လွှားမယ်တစ္ဆာရှိရှိနဲ့ကြော်လွှားမယ်ဆိုဘယ်လုံးဆိုအောင်မြင်ပါလဲလို့ကိုအကြံပြုချင်ပါတယ်ကဲပြီအမြင်အရုံကျွေးနေကြတဲ့သူတွေနဲ့ပူးပေါင်းပြီးတော့စီးပွ